အားလုံးပဲမင်္ဂလာပါမင်္ဂလာရှိသောညချမ်းလေးပါကျွန်တော်ရဲ့တုတ္တအောင်ချင်းမိတ်ဆွေညီကောင်မောင်နှမများအားလုံးပေါ့နော်မနေ့ပြန်ကျွန်တော်တို့က4ရက်6လ2026နော်ဇာတာပတိနေ့ကိုပြန်လည်ပြီးတော့ရောက်ရှိလို့လာပြီးဇာတာပတိနေ့နေကုန်စာအချိန်လေးတွေမိန်းလေးတွေထပ်မံပြီးတော့လာတင်ပေးတာဖြစ်ပါတယ်ကဲဗီဒီယိုဖိုင်လေးကိုမြင်ရင်ကြော်မသွားနဲ့ပြီးဆုံးနိုင်အောင်ကြည့်ပေးပါနော်ကဲဒီဗီဒီယိုပိုင်းကိုမြင်နေတွေ့တဲ့အချိန်ကနေစလို့စိတ်ချမ်းသာကိုယ်ကျမ်းမာကြပါစေစီးပွားလက်လာပါတွေလည်းတိုးတက်ကြပါစေလို့ဆုမွန်ကောင်းလေးတောင်းပေးလိုက်ပါတယ်နော်ကဲဒီတစ်ပတ်ကနော်ကျွန်တော်ရဲ့ချစ်မိတ်ဆွေညီကိုမောင်နှမများအားလုံးနော်ပိရဖောင်းရက်တွေများသွားတဲ့အတွက်နော်ဆော့ချိန်ရတော့နော်ဆော့တဲ့ရက်ကလေးတွေနည်းသွားပါတယ်နော်ဆော့တဲ့ရက်ကလေးတိတ်မရှိပါဘူးကဲဒါကြောင့်မို့နော်အကြိုက်တူရင်တော့လိုက်ဆော့ပေါ့နော်ကျွန်တော်မနေ့ပြန်ဇာတာပရိနေ့နဲ့တောက်ကြနေ2ရက်စလုံးထပ်တင်ပေးပါမယ်နော်အကြိုက်တူရင်လိုက်ဆော့ပေါ့အမှားမှန်တော့ရှိတယ်နော်ကဲ Facebook ကညီကောင်မောင်နှမတွေဒီဗီဒီယိုပိုင်းလေးကိုမြင်ပြီးတွေ့ပြီဆိုရင် share မှု share အားလေးနဲ့ကူညီပေးပါအများမြင်အများတွေ့နိုင်အောင်เนาะတယောက်မြင်တယောက် share ပါနှစ်ယောက်မြင်နှစ်ယောက် share ပါ share ဖို့ကိုလက်တော့မနေပါနဲ့เนาะ like လက်မှာအသေးလေးတွေနဲ့ဝန်းရံပေးပါကျွန်တော်တင်တဲ့ဗီဒီယိုပိုင်းလေးတွေကိုနေ့စဉ်နဲ့များမြင်တွေ့ကျင်နေဆိုရင်ကျွန်တော်ရဲ့ page ကို follow လေးတွေနှိပ်ထားပါဒါကျွန်တော်အလကားဖတ်ပြီးတင်ပေးတာဖြစ်ပါတယ်เนาะကဲကျွန်တော်ရဲ့ချစ်မိတ်ဆွေညီကိုမောင်နှမများအားလုံးဒါဆိုလို့ရှိရင်ကျွန်တော်တို့မနေ့ပြန်เนาะ4ရက်6လာ2026ကြာတာပရိနေ့เนาะနေကုန်စာမှာဘိုင်းနေနဲ့ဆိုရင်တော့ကျွန်တော်တို့ခွန်ပိုင်းနှစ်ပိုင်းပဲဖြစ်ပါတယ်เนาะခွန်ပတ်တိနှစ်ပတ်တိပေါ့ခွန်နဲ့ပတ်သက်တဲ့ main ကွာကလေးတွေဆိုရင်ကျွန်တော်တို့မနေ့ပြန်မှာခွန်ကို80ခွန်3ခွန်8เนาะဒါခွန်နဲ့ပတ်သက်တဲ့ main ကွာပါခွန်ကို80ခွန်3ခွန်8ပါเนาะနှစ်နဲ့ပတ်သက်တာကတော့နှစ်ကိုနှစ်3နှစ်8 20နှစ်3နှစ်9နှစ်8 20ပါเนาะ comment မှာခြာရေးပေးတာပါကျွန်တော်ထုတ်ပေးတဲ့ main ကွာကလေးတွေမကြိုက်လို့ကိုလုံးမိုင်ကိုကီးရလို့ကတ်ဆော့ခြင်းနဲ့တွဲဆော့ခြင်းနဲ့ဆိုရင်လေမနေ့ပြန်မှာကျွန်တော်တို့เนาะကြာတာပရိနေ့မှာအားအကောင်းဆုံးဒီခွန်ပိုင်းနှစ်ပိုင်းဖြစ်ပါတယ်เนาะအဓိကပတ်တိကိုဦးစားပေးဆော့တဲ့ညီကိုမောင်နှမတွေဆိုရင်လေမနေ့ပြန်ကြာတာပရိနေ့နေကုန်းစာမှာနော်အားအကောင်းဆုံးပတ်တိဒီခွန်ပတ်တိနှစ်ပတ်တိအားအကောင်းဆုံးဖြစ်ပါလေမနေ့ပြန်ကြတာပရိနေကုန်နော်အကြိုက်တွေ့ရင်လိုက်ဆော့ပါအကြိုက်မတွေ့ရင်မဆော့ပါနဲ့အမှားမှန်ရှိပါတယ်စေတနာနဲ့တင်ပေးတာဖြစ်တယ်ပေါက်လို့ရလို့ဘာမှပေးစရာမလိုပါဘူးနော်ကျွန်တော်ရဲ့ချစ်မိတ်ဆွေညီကိုမောင်နှမများသိပါတယ်ကဲအခုလိုကြည့်ရှုပေးတာအထူးထူးပဲကျေးဇူးတင်တယ်နော်မနေ့ပြန်ကျွန်တော်တို့ကြတာပရိနေကုန်မှာအားလုံးပဲကံကောင်းကြပါစေအားလုံးပဲရကြပါစေလို့ဆုမွန်ကောင်းလေးတောင်းပေးလိုက်ပါတယ်နော်ကဲအခုကြည့်ရှုတဲ့အကိုတွေအမတွေအားလုံး like လက်မလေးတွေနှိပ်ဖို့မမေ့ပါနဲ့ share ပေးဖို့မမေ့